Minglava, Crayon at Cinema Village, so like that. It did a is a Yame, Puga, or the central area, Peace and Davo, no, I said, I need a white machine, appearing the ghost, swim out about it. Earo debating, swim a ludo, comment horrible, no? A few lady like it, I know. Tuများတွေကတော့ဒီ peace center ကြီးကိုဆွဲနေကြတယ်ပေါ့နော်ဟိုဗလန်းကနေပြီးတော့သူတို့တွေဘယ်လိုဆွဲလဲဆိုတာအင်းနဲ့တူတူလိုက်ကြည့်ကြရအောင်ဒါကတော့ဆက်ဆက်ရရောက်ချင်းကိုပဲတချို့တွေကစောစောလာပြီးဆွဲကြတယ်ပေါ့နော်ဒါကတော့ဆက်ဆက်မြင်ရမယ့်ဆွဲနေကြတဲ့လူတွေပေါ့နော်ဒီနာအနီးတစ်ဝိုင်းမှာဆွဲတဲ့လူတော်တော်များတယ်ပေါ့နော်အေးတော့အချိန်မီတယ်ဆိုလို့ရှိရင်ဒီ peace center ကြီးကိုတပုံဆွဲဖို့လို့အတွက် view ပါတခါတည်းကြည့်သွားတယ်ပေါ့နော်ဒီနေရာမြင်ကွင်းလေးလည်းအဆင်ပြေတယ်မဆဆ outline drawing ကောင်းနေတာပေါ့နော်ဒီမှာလဲတချို့တွေ outline ကောက်ပြီးကြပြီပေါ့နော်အေးကတော့ဟိုဘက်က David ဆိုတဲ့ဘေရင်ကကိုအတွက်ပို့ပြီးစိတ်ဝင်စားမှုရှိတယ်ဆိုတဲ့အတွက်ကြောင့်အဲ့ဘေရင်ကိုအရင်သွားဆွဲမယ်ပေါ့နော်ကြွေပြားတွေကအစမိုက်တယ်ပေါ့နော်အဲ့ဘေရင်ရှေးဟောင်းဘေရင်လို့လည်းပြောလို့ရတယ်ပေါ့နော်1929ကစောက်ထားတဲ့ဘေရင်ကြီးပေါ့နော်အဲ့တော့ဒီမှာထိုင်ပြီးတော့ဒီကဒီ David ဘေရင်ကြီးကိုဒီမှာတွေ့တဲ့မြင်ကွင်းအတိုင်းကိုဆွဲပါမယ်1928ကဘေရင်ကြီးပေါ့နော်သူ့ရဲ့အောက်မှာရှိတဲ့ကြွေပြားတွေကလည်းလောကနာမှာတွေ့တဲ့ကြွေပြားတွေလိုပဲပေါ့နော်အစာအိုးကြီးကကိုလိုနီခေတ်ကဘေရင်အစာအိုးကြီးပေါ့နော်ပုံစံတွေကတော့ပရင်ပေါက်တွေကကိုလိုနီခေတ်ကအစာအိုးကြီးပါဆက်ဆွဲပါပြီဒီဟာကိုဘောဘင်နဲ့ပဲ sketch အနေနဲ့ကောက်တာပေါ့နော်ကောက်ပြီးတော့အဓိကအပြင်ကောက်ချင်းအပြင်တခုမှတ်မိသွားတာကဘယ်နေရာဘလို့ detail လေးတွေရှိလဲဆိုတာကိုဓာတ်ပုံရိုက်တာထက်စားလို့ရှင်ကြည့်ပြီးတော့ sketch ကောက်တာကပို့ပြီးတော့ဒီဘေရင်ကြီးကိုမှတ်မိစေတယ်ပေါ့နော်အဲ့ဒါကြောင့်လည်းoutdoor sketch အပြင်မှာဆွဲဖြစ်တာပါတယ်ပေါ့နော်ဒီဘေရင်ကြီးကိုတေးသေးချာချာကြည့်တာထက်စားကြည့်ပြီးတော့ပုံဆွဲလိုက်တာကဒီဘေရင်ရဲ့ဘယ်နေရာမှာဘယ်လိုမျိုးဒွန်းနေထွက်နေတယ်ဘယ်လိုအနေထားမျိုးနဲ့စောက်လုပ်တယ်ဆိုတာကိုပို့သိတယ်ပေါ့နော်ကိုအနေနဲ့လဲ reference ရတယ်ပေါ့နော်ဒီဘေရင်ကြီးကိုဆွဲတဲ့ကတော့စာရွက်ကြီးကြီးနဲ့ဆိုလို့ရှင်တော့ပို့ပြီးတော့ကောင်းတယ်ပေါ့နော်အခုကစာရွက်ကသေးနေတော့လိုက်နေအရန်ထွက်လာတယ်ပေါ့နော်အဓိကဒီပုံဆွဲတဲ့ဒီအခုတွေ့နေတဲ့ဘေရင်ကိုပုံဆွဲတာက sketch ကောက်တာကအချိန်ကြာတယ်ပေါ့နော် watercolor ဖြည့်တာကအချိန်တိတ်မပေးရအောင် sketch ကောက်တာကြီးပဲကိုသူ့ကိုမိနစ်40လောက်ပေးရတယ်ပေါ့နော်ဒီတွေပါထည့်နေတယ်ဆိုတဲ့အတွက်ကြောင့်မို့ဒါတောင်ကိုသူများတွေလို့ဒီကြကြအရင်ကြီးဒီမကြနေသေးဘူးပေါ့နော်Watercolor ထည့်တာကတော့အချိန်က15မိနစ်20လောက်ပဲ wash အနေနဲ့ပဲထည့်ဖြစ်တယ်ပေါ့နော်အဓိကအဖြစ် outline ကောက်တာက sketch ကောက်တာက80ရာခိုင်နှုန်း watercolor 20ရာခိုင်နှုန်းပြောလို့ရတယ်ပေါ့နော် sketch ကြီးပဲဒီတိုင်းထားမယ်ဆိုလို့ရှင်လေဒီပုံကထားလို့ရတဲ့အနေအထားမျိုးပါ
အဲ့တော့ sketch လေးလည်းပြီးသွားပြီဆိုတော့ watercolor စထည့်မယ်ပေါ့နော် watercolor အရောင်တွေရတော့အရင်ဒီမှာတော့မဆန်းဘူးပေါ့နော်ရှိတဲ့ color အတိုင်းကိုပဲအဝါရောင်ဆိုလို့ရှင်အနီတို့အမှောင်ရောင်တို့နဲ့ရောပြီးတော့အေးဆက်ဆွဲလိုက်တယ်ပေါ့နော်အဖြူရောင်ဖြစ်တဲ့အတွက်ကြောင့်မလို့အပြာလေးကိုထည့်ပြီးတော့line and wash အနေနဲ့ပဲဆွဲလိုက်တယ်ပေါ့နော်ပြီးတော့အတွင်းဘက်ပိုင်းအမှောင်ရောင်ထည့်လိုက်တယ်ဆိုတဲ့အတွက်ကြောင့်မလို့ပုံကတော့ကြွလာပြီပေါ့နော်အနောက်ကဗီဒင်ကြီးကိုကြတော့အနောက်မှာမြင်တွေ့နေတဲ့ဗီဒင်ကိုပါထည့်ပြီးတော့သူ့ကိုတုံးအနေနဲ့ watercolor တုံးအနေနဲ့ရော့ဆွဲလိုက်တယ်ဆိုတဲ့အတွက်ကြောင့်ဒီဘက်ကဗီဒင်ရောက်ပေါ်လာတယ်ပေါ့နော်ပြီးတော့တိမ်ကိုပါအေးထည့်ဆွဲလိုက်တယ်ဒီတစ်ခါကျတော့အေးနဲ့ဆန့်ကျင်ဘက်တင်ကိုနောက်ဆုံးမှထည့်ဆွဲလိုက်တယ်ပေါ့နော်တိမ်မထည့်လဲဒီ sketch ကအဆင်ပြေတဲ့ sketch အမျိုးအစားဖြစ်ပါတယ်ကဲပြီးသွားပြီပေါ့နော်မြင်တွေ့ရတဲ့အတိုင်းပါပဲဒါပေမဲ့ဒီဘက်မှာထိုင်ပြီးတော့ coffee ဆိုင်ကနေဆွဲတဲ့ဆိုတဲ့အတွက်ကြောင့်မလို့ဗီဒီယိုရိုက်ကတော့အဆင်ပြေတယ်ပေါ့နော်ဆုံးအနေနဲ့ဒီမှာပြီးသွားရေပေါ့နော်ဒီ view လေးနဲ့ဒီပုံလေးပြီးသွားပါပြီဒီ view လေးပြီးသွားပြီဆိုတော့နောက်တစ် view ဆွဲမယ်ပေါ့နော်နောက် view ကိုနောက်ထပ်ဗီဒီယိုလေးမှာဗီဒီယိုလေးတစ်ခုလုပ်ပေးထားမယ်ပေါ့နော်